ဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဆရာဒီကုလသမဂ္ဂထရင်ကြီးလာကမှာနိုင်ငံကိုစားပြုလျှောက်ထားကြတဲ့အခါမြန်မာနဲ့အာဖဂန်ကိုဆုံးဖြတ်ချက်မချဘဲနဲ့ရွှေ့ဆိုင်းထားမယ်ဆိုပြီးရည်ရှင်စစ်ကော်မတီဥက္ကဋ္ဌပြောလိုက်တာဟုတ်လေဆိုတော့စစ်ကောင်စီအနေနဲ့ကတော့ဒီလိုမျိုးဆုံးဖြတ်တဲ့အတွက်ကုလသမဂ္ဂမှာကိုစားပြုခွင့်မရဖြစ်သွားတာပေါ့ဆရာဆိုတော့အများရန်ကိုယ်
ယ်ဆက်လက်ပြီးတော့တာဝန်ပေးဖို့အတွက်ဆုံးဖြတ်လိုက်တာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီဟာကိုတော့ကုလသမဂ္ဂရဲ့အထွေနီလာခံမှာဆက်လက်ပြီးတော့တင်ပြပါလိမ့်မယ်။အထွေနီလာခံကနေဒါကိုလက်ခံနေဆိုတော့ဆုံးဖြတ်ချက်ကြမှာဒါတရားဝင်ဖြစ်ပါလိမ့်မယ်။အခုကတော့အထွေနီလာခံကိုဖျက်ဆီးမှုအတွက်ဆက်ပြီးတော့သွားမယ်အခြေအနေမျိုးရှိပါတယ်။ဒီကိစ္စနဲ့ပတ်သက်လို့နောက်မကြာမီရပ်ပိုင်းအတွင်းမှာပဲဒါသူတို့တင်ပြမယ်သဘောမျိုးဖြစ်ပါတယ်။ဟိုအစင်လာရကြည့်မယ်ဆိုလို့ရှင်တော့ Presidential Committee ကနေဒီလိုမျိုးဆုံးဖြတ်လိုက်တဲ့အကြောင်းအရာကိုကုလသမဂ္ဂရဲ့အထွေနီလာခံမှာသိပ်ပြီးတော့ဟိုကန့်ကွက်လေးလည်းမရှိပါဘူး။ပယ်ချလေးလည်းမရှိပါဘူး။အဲ့တော့အခြေအနေကတော့ဒီတိုင်းဆက်ပြီးတော့ဥကြုံမှုထုံဆက်လက်ပြီးတော့ခန့်အပ်သွားမယ်ဆိုရဲသဘောမျိုးဖြစ်ပါတယ်။ဘယ်ချိန်ထိခန့်အပ်မလဲဆိုရဲအကြောင်းအရာတော့ဒီနေ့ထိမသိသေးပါဘူး။ဒါကတော့ကုလသမဂ္ဂအထွေနီလာခံကနေထုတ်ပြန်တဲ့ရကြရင်တော့ကျွန်တော်သိနိုင်မယ်လို့မျှော်လင့်ပါတယ်။ဘယ်လိုပဲဖြစ်ဖြစ်ဥကြုံမှုထုံကိုဆက်ပြီးတော့မြန်မာနိုင်ငံရဲ့အမြဲတမ်းတန်အမတ်ဖြစ်ဆက်လက်တာဝန်ပေးဖို့ပထမတဆင်ကတော့ပြီးသွားပြီလို့ပြောနိုင်တာပေါ့။ဟုတ်ကဲ့။ရေချင်းစစ်ကော်မတီထဲမှာလဲဆရာရဲ့ဒီစစ်ကောင်စီနဲ့နှီးဆက်တဲ့ရုရှားတို့တရုတ်တို့လဲပါတဲ့အခါကျတော့เนาะသူတို့တွေပါတာတော့မှအခုလိုမျိုးဆုံးဖြတ်ချက်ကိုချနိုင်ခဲ့တာဆိုတော့ဒီဆုံးဖြတ်ချက်ကိုထရေညီလာခံလဲအတီးပြုနိုင်ခြင်းများတယ်လို့ဆိုလိုတဲ့သဘောလားခင်ဗျဟုတ်ကဲ့ရာခိုင်နှုန်းများနိုင်ပါတယ်အထူးသဖြင့်ကျွန်တော်တို့ဟိုဒီလိုမျိုးကိစ္စတွေမှာမြန်မာရေးကောအာဖဂန်ရေးကောကိစ္စတွေမှာပါဝင်လေ့ရှိတဲ့ကျွန်တော်တို့တရုတ်နိုင်ငံရုရှားနိုင်ငံကလဲဒီ credential committee မှာပါထားပြီးသားဖြစ်ပါတယ်အဲ့တော့သူတို့ကိုယ်တိုင်ကဒါကိုသဘောတူပြီးသားဆိုတဲ့အရာဖြစ်လာမှ credential committee ကဒါမျိုးထုတ်ပြန်มาဖြစ်ပါတယ်အဲ့တော့တကယ်လူမျိုးဟိုကျွန်တော်တို့နည်းနည်းလေးအာရုံစိုက်ရမယ့်နိုင်ငံတွေကအခုတည်းမှာဒီလူမျိုးပုံစံနဲ့တင်ပြထားတဲ့အတွက်ဒါကတော့ကျွန်တော်တို့သိပြီးတော့ဟိုအခက်အခဲမရှိတော့လို့ယူဆပါတယ်ညှိနှိုင်းမှုတွေကတော့ထုံးစံတိုင်းပဲအများကြီးရှိတာပေါ့ဗျာဒါပေမဲ့ဘယ်လိုပဲညှိနှိုင်းညှိနှိုင်းဒီအဆင့်ထိကတော့ညှိနှိုင်းနိုင်ခဲ့ဒါပေမဲ့မပြောကောင်းမဆိုကောင်းပေါ့เนาะနိုင်ငံတကာနိုင်ငံကနေဒါကိုကန့်ကွက်ပါတယ်ဒါကိုလက်မခံပါဘူးလို့အစိုးတင်သွင်းမယ်ဆိုရင်တော့ကုလသမဂ္ဂရဲ့ထုံးစံတိုင်းပဲဒါနဲ့ပတ်သက်ပြီးတော့မဲခွဲဆုပ်ဖြတ်မယ်အနေထားပြီးတော့ရှီကောင်းရှိသွားနိုင်ပါတယ်ဒါကတော့အဆုံးစုံဆုံးကိစ္စမျိုးပါခင်ဗျပြီးတော့လေဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ထရီညီလာခံဆုံးဖြတ်ချက်ကို UN ဖွဲ့စည်းတွေဖြစ်တဲ့လူ့အခွင့်အရေးကောင်စီတို့ပြီးလို့ရှိရင်ကမ္ဘာ့ကျန်းမာရေးအဖွဲ့တို့အဖွဲ့တွေကဒီစသဖြင့်ပေါ့လေသူတို့တွေစောင့်ကြည့်နေကြတာဆိုတော့ဥကြုံမုံထုံးကပဲအများရန်ကိုယ်စားလှယ်အဖြစ်ဆက်ရှိနေမယ်ဆိုလို့ရှိရင်မြို့သားညီညွတ်ရေးအစိုးရ NUG အနေနဲ့ကနိုင်ငံတကာနဲ့ချိတ်ဆက်ဆောင်ရွက်မှုတွေမှာတိတိတသားတိုးတက်လာမလားဆရာဒီအထရီနီလာခံကဆုံးဖြတ်ချက်ကကျွန်တော်တို့ NUG အပါအဝင်ဥကြုံမုံထုံးအတွက်တကယ်မာစတာကီးပါပဲဟိုနေရာတိုင်းဖွင့်လို့ရမယ့်တော့တခုပေါ့နော်ဘာကြောင့်လဲဆိုတော့အခုလောလောဆယ်ဒီအထရီနီလာခံကဆုံးဖြတ်ချက်ကိုအခုလိုမျိုးပြပြတတာเนาะထင်ထင်ရှားရှားမှဖြတ်တဲ့အတွက်တချို့နေရာတွေမှာဒီစိုင်းငံ့ထားတဲ့ပုံစံမျိုးဖြစ်ပါတယ်အထူးသဖြင့်လူခွေနဲ့ပတ်သက်လို့ကျွန်တော်တို့အတိတ်အရေးကြီးတဲ့လူခွေရေးကောင်စီဂျနီဗာမှာကျင်းပတဲ့ session တွေမှာအခုချိန်ထိကျွန်တော်တို့တက်လို့မရသေးဘူးဒါပေမဲ့အခုလိုမျိုးကျွန်တော်ဒီတော့ရသွားပြီဆိုရင်တော့ဘယ်နေရာမှာဖွင့်ဖွင့်တက်ရောက်လို့ရပါလိမ့်မယ်တက်ရောက်တယ်ဆိုတာဆရာဦးကျော်မိုးထွန်းကဒီတိုင်းထိုင်ပြီးတော့ဟိုအရင်တော့ကလို့အစိုးရကိုဒါမှမဟုတ်ရှေးเนาะပြည်သူလူထုအတန်းနားမထောင်မဲနဲ့ပုံစံမျိုးလုပ်မဲ့ပုံစံမျိုးမဟုတ်ပါဘူးတကယ်ပြည်သူလူရဲ့စန္ဒနောက်တစ်ခါသူကိုစားပြုတဲ့ NUG ရဲ့ policy တွေကိုသူကတစ်စက် UN ရဲ့ agenda တွေလူခွေ agenda တွေတောင်းဆိုချက်တွေအဲ့နေရာတွေမှာတင်သွင်းနိုင်မယ်ကျွန်တော်တို့လိုလားနေတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအထီးကိုတင်သွင်းမှုအတွက်ပြောဆိုမဲ့ချက်တွေကိုသူကတရားဝင်ဆက်လက်ပြီးတင်ပြနိုင်ဝင်ဖြစ်ပါတယ်အဲ့တော့ master key ကိုပိုင်ထားပြီးတော့ကျွန်တော်တို့ကရှစ်ဆက်လမ်းလျှောက်နိုင်မဲ့လမ်းကြောင်းတွေလည်းရပါပြီညီပုံတွေလည်းရပါပြီအဲ့တော့ရှစ်ဆက်ပြီးသွားမဲ့လမ်းကြောင်းကိုကျွန်တော်တို့ခြိလမ်းမှန်မှန်နဲ့ဆက်ပြီးလျှောက်သွားနိုင်ဖို့အတွက်ကျွန်တော်တို့အခွင့်အလမ်းရသွားတယ်ဆက်ပြီးတော့ကြိုးစားရအောင်ပါပါမယ် committee ရဲ့အခုဆုံးဖြတ်ချက်ကိုညီလာခံလည်းသဘောတူလို့ရှင်ဒီရွှေ့ဆိုင်းထားတဲ့ကိစ္စကအချိန်ဘယ်လောက်ကြာကြာအထိရွှေ့ဆိုင်းထားတာမျိုးဖြစ်နိုင်မလဲခင်ဗျအဲ့ဒီဟာကတော့ဒီနေ့
ပြောသွားတဲ့စွီဒင်တန်အမှတ်ကြီးရဲ့ပြောကြားချက်မှာသူမဖြစ်ကြသွားပါဘူးအဲ့တော့အဲ့ဒီနေပတ်သက်အဲ့ဒါနေပတ်သက်ဘယ်လောက်ထိဖြစ်မလဲဆိုတဲ့ဟာကတော့ကျွန်တော်တို့ဒီကုလသမဂ္ဂအထွေထွေနီလာခံကိုတင်တဲ့စာတမ်းရဲ့အဲ့ဒီသူတို့ထုတ်ပြန်ချက်ရဲ့အဲ့ထုတ်ပြန်ချက်ပေါ်မှာအထွေထွေနီလာခံကဘယ်လိုမျိုးလက်ခံမလဲပုံမှာမူတည်ပါလိမ့်မယ်အဲ့ဒါကတော့တသမတ်တည်းမရှိလိမ့်မ
ဒီစစ်ကောင်စီကတော့နိုင်ငံတကာနေပယ်မှာကြဆုံးကြတော့အားလုံးသိပါဗယ်မှာလက်မခံသေးတဲ့အခြေအနေမျိုးရှိနေတယ်ဒါကြောင့်မလို့ဒီလိုမျိုးနေရာမျိုးမှာပါဝင်နိုင်မှုအတွက်ဟိုကိုယ်စားလှယ်မျိုးစုံစီလို့တော့ကရနိုင်တဲ့အခွင့်အရေးနေတက်ပြပြီးတော့စူးစမ်းနေပေမဲ့တကယ်တမ်းကျတော့ဟိုဖေရှားခံထိတဲ့ကိစ္စအတိမမပြုခံထိတဲ့ကိစ္စ เนาะမတက်ရလို့စိတ်ဆိုးနေတဲ့ကိစ္စတွေဒါတွေကအားလုံးသိပြီးသားပါအဲ့တော့ဒါကငကိုတွေကသူတို့မှာဟိုဘယ်လိုမှတက်လို့မကောင်းလို့အမောဖောင်နေချိန်ပေါ့ဒီအမောဖောင်နေချိန်မှာအခုချိန်လိုမျိုးဒီကုလသမဂ္ဂလို့တကယ်ကပအလုံးဆိုင်ရာအဖွဲ့ကြီးရဲ့ကိုစားပြုခွင့်မှာဥကြုံမတို့ဆက်လက်ရရှိခြင်းကနောက်ထပ်ဟိုဒိုင်းပွဲရတောင်ဖြစ်သွားနိုင်တဲ့အနေအထားမျိုးဖြစ်နိုင်ပါတယ်တကယ်ကိုစိုးရွားနေဘာကြ
Daga de pet, the pet male, Ucho Moton, na, and you go goza to the pit at red, Napidu, the yet goza to the etta. General Luke, Sayaki Sari, Nanga ye at the Piacego, the Yawin, the Yan, Lanja, Yatore, Daga, through to it, you, Macaune, Chinimishiva, Naguama, the Lu Macaulu, Moni, Charama, not that, not at the SIT yet. Let the chat tap your chip for it, but no much, and not tap way, then I may need time you down. The luminate you, Sam, and need time you. Now, so on in a mission are all the Lumio, Lala, Gone, Com, dear Sumjachan, a Patalu. You might be the Reku, and you gee when you down in a Blumia, Trinska, Pajan, like me. Oh, could not yoga the Luve, Nangaraga, Tantaman Yamaro, General Rubaka, Tazian, Nachababi. Have been met to know me and George in a case at the Kua, Nangaraga. Oh, pure mess, a cava. A nigger, he drink our pepper. Pedrin argo, general sepio, low sound divide. Low sound rear chin in your ma, general lojo ye ya. The child or a jamia kisaya, pedrin my balloon, little rago, general titita, pure lumia. I wrote general, and you gia, nanga the gama, pure luyare yaw, which he brought, nangangi, thanking to my yebe, uza pin yellow, amlu amia, pick on pepper. Oh, a little romantic, jamau. အများပြည်သူတိလို့ရတယ်ကြည်တွင်းကလူတွေအန္တရာယ်မရှိနိုင်တဲ့တန်ခင်းတမန်ခင်းကိုအများပြည်အောင်ပြုတ်ပေးမယ်။နောက်ပြည်တွင်းမှာတကယ်ကိုကျွန်တော်ပြည်သူအားတွေကိုဆက်ပြီးတော့လှုပ်ဆောင်နိုင်မယ်။တခြားသောဗျူဟာတွေကိုကျွန်တော်တို့အများကိုအသိမပြုတ်ဘဲနဲ့လုပ်ရအများကြီးရှိပါတယ်။အဲ့တော့ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့နိုင်ငံခြားရေးတာဝန်ရှိတဲ့ကျွန်တော်တို့ဝန်ကြီးဌာနနိုင်ငံခြားရေးဝန်ကြီ
bare. Taku relo sa namo pao. Chenaro NUG ga pe pounso, jua pounso, ni pounso ne, sikong seo, pio chabu tre, pi tune letre, pi lo sa mira sao, diniani chino, kadipu lo bare. Okay, kulu pibi sozo, pichapi tre, siawo miu miu, chenaro miu mano, chizu temare kumia. Okay, chizu temare kumia.